ခုဆိုရင်ဒီအကြောင်းလေးကိုမေးမြန်းဖို့အတွက်ဆရာလေးရောက်ရှိနေပါပြီ။ဆရာမင်္ဂလာပါရှင်။မင်္ဂလာပါဗျာ။ဟုတ်ကဲ့ပါ။ဒီတစ်ခါမေးမယ့်အကြောင်းရင်းကတော့ဆရာဒီရုံးမှာအထိုင်များပြီးအလုပ်လုပ်တဲ့သူတွေအတွက်ပေါ့နော်။ Office syndrome ဆိုတာကြားဘူးလေ။အဲ့ဒါဘယ်လိုမျိုးပုံစံမျိုးလဲဆရာရေးမိချင်လို့ဆရာ။ဟုတ်။အဓိကတော့သူကအထိုင်များတာတွေနဲ့ဆက်ဆံတယ်။နောက်ပြီးတော့ရုံးထဲမှာကိုယ်တွေလုံနိုင်မိရဲ့အဓိကလုံနေမိရဲ့ပေါ့နော်။အဓိက lifestyle တွေပေါ့။ Office staff တွေရောရဲ့ lifestyle တွေအကြောင်းဖြစ်လာတဲ့နောက်ဆက်တွဲယောဂတွေကိုပြောချင်တာပါ။ဟုတ်။ဟုတ်ကဲ့ပါဆရာ။ဟိုဒါဆိုရင်ပေါ့နော်။တချို့ကရုံးမှာအလုပ်လုပ်နေသူရှိတယ်။ဒါပေမဲ့ကိုဒီလို Office syndrome ဖြစ်လို့ဖြစ်မှမသိဖြစ်တတ်တာဆိုတော့ဘယ်လိုလက္ခဏာတွေပါလဲဆရာ။ဟုတ်။ပုံမှန် Office တစ်ခုမှာလုပ်တဲ့အခါကျကျွန်တော်ဒီထဲမှာတော့ပေါ့နော်တခြား department တွေလို့ရှိပါဥပမာ marketing department လို့လုပ်နေရတဲ့လူကတော့ဒါသူအပြင်လဲထွက်နေရတဲ့ကိစ္စမျိုးများမယ်ဆိုတော့တော်ကိစ္စမရှိဘူးပေါ့နော်ဥပမာ admin လို့မျိုးပေါ့တင်းကုန်ရုံးမှာထိုင်နေရတဲ့ accounting department တွေရုံးမှာတင်းကုန်ထိုင်နေရတဲ့ computer ရှိမှလည်းလုပ်နေရအောင်ပထမဆုံးအနေနဲ့ဒါ sedent free ဖြစ်လာပါတယ်သူကမနက်ပိုင်းရုံးလာတဲ့အချိန်မှာပဲသူရဲ့လှုပ်ရှားမှုတစ်ခုလုပ်တယ်ပြီးညနေရုံးပြန်တဲ့အချိန်မှာသူလှုပ်ရှားမှုတစ်ခုရှိပဲအဲအဲလူကဆိုပါစို့ကိုယ်ပိုင်ကားလေးနဲ့လည်းလာသေးတယ်ဆိုရင်ဒါသူအတွက်ကတော့လမ်းလျှောက်ဖို့ကလုံးဝမရှိတော့ sedent free lifestyle လို့ခေါ်ရပေါ့နော်ဒါအဲသူကအဲ့လိုပဲနေတော့မယ်အဲ့မှာမှသူအဲဒီဝန်ထမ်းတယောက်ကဆိုပါစို့ရုံးရောက်လာပြီဆိုတော့ကျွန်တော်တို့အဲရုံးသမားတွေနေတယ်လို့ဆိုကော်ဖီတောက်တဲ့အချိန်မနက်မိုးလင်းတာနဲ့အချိန်အောင်ဖြစ်နေကော်ဖီတောက်မယ်အဲအဲ့လိုမျိုးကော်ဖီတစ်ခွက်ဖြော်ရဲတောက်တယ်ပြီးရင်နေကင်းထမင်းစားပြီးရင်လည်းကော်ဖီတစ်ခွက်တောက်တယ်ကိုကရောင်ရမ်းနေတဲ့ယောဂတစ်ခုခုဖြစ်နေဆိုကော်ဖီကိုကက်ဖင်းကိုခဏရှောင်းသင့်တာအဓိကကော်ဖီပေါ့နောက်တစ်ခုကကျတော့အစားတောက်ပေါ့ office ဟာဖြစ်တဲ့အခါကျတော့ပုံမှန်လမ်းစားနေတဲ့အချိန်မှာကိုကအကန်းအလုပ်များနေလို့အစားကြော်ဝါးရည်ပဲဖြစ်နိုင်တယ်ကြော်ဝါးတဲ့အခါကျလို့ရှိရင်ကိုက12နာရီလောက်စားနေကြလို့ပါ10နာရီလောက်မှစားရင်ပိုစားပြစ်တယ်ကိုစားပြစ်တဲ့အတွက်ကြောင့်ဦးနာလို့ overweight ပေါ့နော် weight တက်လာမဲ့အပိုင်းတွေရှိတယ်ကိုက ads အစားရုံးမှာထိုင်နေနဲ့ body စားတက်လာလဲဆိုတော့ဟိုအကျင့်ပါလာပေါ့ snacks တွေဝယ်ဝယ်စားဟုတ်တယ်တော့တနေ့တနေ့ထိုင်နေရတဲ့အတွက်ဒါပဲစားတော့တယ်စားလိုက်လုံလိုက်ကွန်ပျူတာလုံလိုက်အဲ့ဒါတပိုင်းအဲ့တော့သူ့ရဲ့ GI မှာလည်း problem တက်တယ် GI ဆိုဦးနာအစာရင်နဲ့ဦးလံကြောင့်ပြဿနာတွေတက်လာမယ်နောက်တစ်ခုကအထိုင်များတဲ့အတွက်ကြောင့်ဦးနာ hemorrhoids ပေါ့နော်ဦးနာဟိုခါးပိုင်းဆိုင်ရာပြဿနာတွေခါးရမ်းနာတက်လာတယ်အဲ့လိုမျိုးဖြစ်တယ်နောက်တစ်ခုကကြတော့ respiratory ပေါ့အဆုတ်နဲ့ပတ်သက်တယ်ကိုကဒီခန်းထဲကနေမထွက်တော့ကျွန်တော်မနေ့မိုးလင်းဝင်သွားတာနဲ့ဒီခန်းထဲမှာပဲဆိုပါစို့ကလကားရဲ့ဘာတွေတခါလေးဆိုတော့နေဝင်မှာတော့မှနေဝင်မခံတော့ကလကားဆွဲထားလိုက်တယ်ရုံးမှာတကြောက်ယောက်ကယောဂတစ်ခုဖြစ်နေပြီဆိုပါရာသီပေါ့တကွေးယောဂဖြစ်တယ်ပဲဆိုပါစို့အဲ့ဒါဆိုရင်ကူးစက်တော့ပို့ပြီးတော့တရုံလုံးဖြစ်နေပြီဘာလို့လဲ ventilation မရှိတော့ခန်းတွေကိုတကားပွင့်နေအခြင်းမရှိတော့ယုံနေပါအဲထမင်းစားချိန်လေးကိုပုံမှန်ယုံပေါ်မှာစားမှာတဲ့စားရင်ပေါ့နော်တနေရာလေးထွက်စားလိုက်တာမျိုးပေါ့အဲတချို့ယုံနေမှာဆိုတော့ရှိတယ်ဟိုထမင်းစားချိန်ထမင်းတော့စားလိုက်တယ်ပြီးရင်ယုံအောင်ဆင်းသွားတယ်ဆင်းသွားပြီးတော့ယောက်ျားလေးအများစုပါလောက်ကြတယ်ဆိုတော့ဆေးလိပ်ကြေးတောက်ကြတယ်ပေါ့နော်အဲ့ဒါလေတစ်ဖက်ကကြည့်တော့ဟိုကိုလည်းလှုပ်ရှားမှုတော့ရှိသွားတယ်ဒါပေမဲ့ဒီအချိန်မှာအကျင့်လို့ဖြစ်သွားလိမ့်မယ်နောက်ပိုင်းကျရင်ကိုအကျင့်ကိုကိုကပြန်ပြီးသတိထားတင်တယ်ပေါ့နော်သတိထားပြီးတော့ဒါလေးတော့မှားနေပြီဆိုတော့ remind လေးလုပ်တာပါဟုတ်ဟာလေးပြင်ဆင်လိုက်ရင်ကောင်းပါဟုတ်ကဲ့ပါတော်တော်လေးအကျိုးရှိပါတယ်ဆရာဘာဆိုဟိုဒါတွေကတော့တစ်ချက်မဟုတ်တစ်ချက်ကတော့ကိုကညှိနေတတ်တာပဲလေနော်လုပ်ငန်းခွင့်ရှိခဲ့သူတွေဆိုတော့ဆရာပြပြပေးသွားတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါ